ဒီလိုတို့ခါရချင်ပြရတယ်နောက်တစ်ချိန်ပြန်ပြီးခါရတယ်ဘလောက်တော့တာလိုက်လဲဘလောက်တော့ရှင်ကြာပြည့်စုံတယ်ဆိုတာကိုစမ်းစားကြည့်လို့ရောက်စီတာဟဲ့
ဲ့ဝင်နေပါစေ။ကျွန်မချစ်တဲ့ငယ်စဉ်မျိုးရတရားလို့ဒီများနဲ့ကျွန်မပြောချင်ပါတယ်။ဖြစ်ပါတယ်လို့ဒါတော့ဒါကတော့ဟဲ့မိသွားဖြစ်ပါတယ်လို့ဖြစ်ပါတယ်ရေးရှိပါတယ်